အာအာကြည့်ရတယ်ကိုနှစ်ပွဲအဆုံးထည့်ပြန်မလားအဲအဖိုးဘွားမဟုတ်လှုပ်ကျွေးရည်ဒီရောက်မှဒီတောင်ကြီးရောက်တော့မှစပြီးရောင်းကြည့်ရတယ်တောင်ကြီးရောက်တော့ဘာလဲကျွန်တော်ငယ်ငယ်ကြောက်တတ်သက်ပါဘူးဘယ်လောက်ရတယ်အခုက26ဘူးအဲဟုတ်တယ်အမေစရောက်တာအမေရောင်းပြီးတော့မှနောက်ပိုင်းရတော့မှကျွန်တော်ဝင်လိုက်ဒီကွာဟာ service လဲကောင်းတယ်ဒီခေါ်လဲခေါ်ယူရတယ်ဒီလိုချင်းတွေ့ရလက်ရောကကောင်းတယ်ဆိုတော့သူရဲ့ service ကောင်းတာနဲ့ပို့ပြီးတော့ဟိုဟာဖြစ်သွားဘူးပို့ပြီးနာမည်ကြီးသွားပါဘူးဒီမှာကြီးသူရဲ့ customer ဖြစ်ဘယ်လောက်ကြာတယ်တနည်းကျွန်တော်ခါကြိုက်ဆိုရင်မနက်7နိုင်တည်းကမတက်ရက်လိုက်ဆိုခါကြိုက်ညနေ2နိုင်ခွဲ3နိုင်ထိရဲရတယ်မနက်စနဲ့ညနေစဆိုရင်ပေါင်းစားရတယ်မနက်ဆိုရင်ခါကြိုက်ပုံမှန်တော့မရှိနေဘူးဗျအဲအဲ့လိုမျိုးပေါ့ပုံမှန်တော့မရှိပါဘူးကျွန်တော်လက်ပေါ်ပဲမူတည်တာပေါ့အချိန်ကတော့ဆံမုတ်ကတော့အချိန်30ကျော်ခါကြိုက်ရင်အဲဒီလိုရက်တွေဆိုရင်တော့အများကြီးပဲပေါ့အချိန်30မကောက်ဘူးခါကြအချိန်30လောက်ကုန်မုံညင်းကတော့မနေရဆိုရင်ခါကြရစီကို150ခါကြ190 200အလောက်ကုန်ဒါချင်းစားစားပါချင်းစားစားချင်းစားစားကိုချင်းစားစားပေါ့မြောင်မြောင်ပိုင်းပေါ့မုတ်ကိုဖက်ကစားတာကိုမြောင်ပိုင်းနော်အဲဥစားပေါ့မုတ်ကိုဖက်ကစက်ပြင့်ဖက်ကအဲအဖက်ကလောက်ပါစားဟုတ်တယ်ဒီလေးကပြရလားအဖက်ကလားအဲဟုတ်တယ်အဖိုးဖွားကတော့အဖက်ကပဲကိုအဖိုးဖွားကစားပြီလားစားပြီဗျကျွန်တော်ငင်ငင်လောက်လေးထည့်ရပါအဖိုးဘွားမဟုတ်လှုပ်ကျွေးရည်ဒီရောက်မှဒီတောင်ကြီးရောက်တော့မှစပြီးရောင်းကြည့်ရတယ်တောင်ကြီးရောက်တော့ဘာကြောက်ကျွန်တော်ငငယ်ကြောက်တတ်သက်ပါအခုတက်လောက်ရတယ်အခုက26ကိုအဲဟုတ်တယ်အမေစရောက်တာအမေရောက်ပြီးတော့မှနောက်ပိုင်းရတော့မှကျွန်တော်ဝင်လိုက်တာဒါကတော့မှုပေါင်းပေါ့သွားစပြိုးရေးမှုနေမှုပေါ့ကိုစိုင်ရဆိုရင်ကျွန်တော်မနေ့10နိုင်ပေါ့10နိုင်လောက်ဆိုရင်တော့ရောက်ပြီအဲ10နိုင်15လောက်ဆိုရင်တော့ကွတ်တီလောက်ပဲဗျဟုတ်ယနေ့ကတော့ပုံမှန်တော့မရှိဘူးခါကြိုက်တော့အဲ10နိုင်2နိုင်လောက်ဆိုရင်တိမ့်ပြီဗျนี่แหละส่วนดีโลโอ้อ่ะนอกแต่2โอ้แล้วก็จောက်ดีเลยโอ้ตะเนี่ยบะเนโอ้แล้วก็ดีโลดีโลยัดส่วนเนาะป่วยแยกบาญญาส่วนเนาะตะแยกโก3 4โอ้แล้วก็โหเนี่ยส่วนเนาะ5โอ้แล้วก็ซัพพลายก็บะเรก็บาเลยชมุเนเน่ป่ะมั้ยซาเนเน่ป่ะมั้ยจีนป่ะมั้ยจิตตุนี่ป่ะมั้ยถ้าอเมย์เลิกลาได้เอาป่ะโกโลอ่ะอเมย์อ่ะซะပြီးတော့นั้นหญุ่มไปเกิดอ่ะดิอเมย์อ่ะပဲซะပြီးတော့เลิกไปเกิดอ่ะป่ะအဲဦးကအခုလော်လော့ဆယ်တောင်2အိုးဝယ်ထားတယ်။ဆိုင်ခွဲတော့မရှိပြ။ကျွန်တော်တဆိုင်နဲ့ပဲထွက်တယ်ပြ။အိမ်မှာကတာမီနောက်ပဲရှိရလေ။အမေနဲ့ကျွန်တော်လည်းဆိုတော့ဆိုင်ခွဲဖွင့်ဖို့ဆိုတော့မရှိသေးပါဘူး။ဒီကောင်ကတော့မြေမဆေးကြီးရှိဈေးရှိပေါ့ပေါ့။မင်းမင်းဖုံးဆိုင်ဖက်ဟုတ်တယ်ကော။မြေမဆေးဈေးရှိပေါ့ပေါ့။ကြာပြီပြ။ကျွန်တော်တော်တော်ကြာပြီပြ။အမေရောင်းလာ။ကောင်းကြီးတဲ့ဒီဈေးမှာပဲရောင်းလာ။ဟုတ်တယ်ပြ။အမေကကောင်းကြီးထုတ်လို့ရောင်းတယ်ကောင်းကြီးထုတ်ကဒီနေ့မှမထွက်တာဒီနေ့ကျတော့သူတို့ကဘာလို့မထွက်လဲတော့မသိဘူးမပြောသေးရအခုချိန်ကရှားတော့မထွက်ဖြစ်ကြအောင်ကောင်းကြီးထုတ်လေးလည်းစားလို့ကောင်းတယ်ဗျဒီဆံမုတ်ကကျတော့ဒီရှမ်းပြည်နယ်ကမ်းဘွယ်ဗျရန်ကုန်ဘက်ကမှလာပြီဗျရန်ကုန်ဘက်ကကျတော့ဟိုကစားလိုက်ရင်စားလိုက်ရင်တော်တော်လေးစားကောင်းတယ်တော်တော်လေးလည်းနူးညံ့တယ်ဗျဒီကောင်ကကျန်တဲ့ပစ္စည်းကတော့ဒီရပဲဝယ်လိုက်တယ်ကောဆံမုတ်တစ်မျိုးပဲရန်ကုန်ဘက်ကမှလာတာဗျကူကကြတော့မထားပါဗျဆိုင်လေးလေးဒီလောက်လောက်လေးဆိုတော့ကျင်းလဲကျင်းတယ်ဗျဒီပြီးတော့ဒီဘက်မှာတဆိုင်ရှိကြီးလေအဲဒါကြောင့်ပါဗျအဲဆိုင်ငယ်နဲ့ဖွင့်တော့ဒီဘက်ကတော့ရောင်းရတယ်အစီစဉ်တော့ရှိရဲအဲဆိုင်ငယ်နဲ့ဖွင့်ရမယ်ဆိုရင်တော့ AC ပဲပေါ့အဲမီနီတွေထပ်တို့မှာတို့မှာဟင်းထုံးလဲတိုးတက်တယ်စပုတ်အဲစပုတ်ခေးရောက်ရင်တော့စပုတ်တွေပိုင်းပေါ်ရင်စပုတ်ရွက်ပေါင်းနေမပြောဥပေါင်းနေအဲအဆုံလောက်တက်တယ်ဟင်းထုံးလဲလောက်တက်တယ်ဟုတ်ပွဲအကောအမေကတော့ရှမ်းစားတာဆိုရင်အကောလုံးတက်တယ်အဲလုံးဖို့လည်းအဆင်ပြေရှိပါတယ်အော်တပွဲ2000ပါပဲဗျအာကျွန်တော်ခါကြိုက်ဆိုရင်မနက်7နိုင်တည်းကမတက်ရက်လိုက်ဆိုခါကြိုက်ညနေ2နိုင်ခွဲ3နိုင်ထိရဲရတယ်မနက်စနဲ့ညနေစဆိုရင်ပေါင်းစားရတယ်မနက်ဆိုရင်ခါကြိုက်ပုံမှန်တော့မရှိနေဘူးဗျအဲအဲ့လိုမျိုးပေါ့ပုံမှန်တော့မရှိပါဘူးကျွန်တော်လက်ပေါ်ပဲမူတည်တာပေါ့ဒီဇီနာတပွဲလောက်ဆိုရင်ဆိုင်ငယ်လေးနဲ့ဆိုရင်တော့ရှေ့ရောင်းအောင်အကြိုင်တော့ညနေညလောက်ထိရောင်းမယ်လို့တော့ညလောက်ထိရောင်းမယ်လို့တော့စဉ်းစားလာပါတယ်ဝေးတယ်ကောဒီဆက်ဆက်တော့ဆိုင်ကင်းနေပဲကောကောင်းလေးပဲအဲနမယ်ရင်းတော့ဖြိုကျော့စင်ပေါ့ကျွန်တော်ဂျွာငယ်ပင်တရားသွားပြီဆိုရင်အဲ့လိုပဲထည့်ပြီးလိုက်တာဘာလို့လဲဆိုတော့စီကတချို့ကြတော့ကားပေါ်မှာစားမယ်ဆိုရင်တော့ဖျန်းသွားတာတော့ပြဿနာမရှိဘူး
တကယ်လို့ပင်တရားရောက်မှစားမယ်ဆိုစီထဲစားရင်ပြဿနာမရှိဘူးပေါ့ရေထဲပါရတော့ပြော့သွားနိုင်တယ်အဲ့လိုမျိုးလို့ရှိရပေါ့ငါလည်းຫມູ່ບ້ານແມ່ນລະເວົ້າຫມູ່ບ້ານໃສ່ດາບໍ່ຫມູ່ບ້ານໃສ່ດາເຮົາຫມູ່ບ້ານນີ້ມົນຍາມວ່າບາຍອຍາດາບໍ່ລູກວ່າແຫຼະອຍາດາບໍ່ປາລະຫມູ່ບ້ານນະຄຸດວ່າລະກອງແຫຼະຍາມລະຫມູ່ບ້ານອູ້ໃສ່ດູດີກວ່າຊາຟິດແຫຼະກອງແຫຼະດີຂໍແຫຼະຂໍຢູ່ແຫຼະດີລະຊິໂຕແຫຼະຢາວ່າກອງຊິເດີ້ໂຕແຫຼະຊາຟິດກອງນັ້ນແຫຼະປູບິວ່າຫວາຄິດວ່າບໍ່ປູມີແມ່ຈີວ່າບໍ່ຍາມລະໂຕແຫຼະຄັດສະເຕີມາເພິ່ນບໍ່ລောက်ຈາແຫຼະຕະນິດຕະນິດຊິຢູ່ບໍ່ອ່າແມ່ຖ້າຢູ່ບໍ່ປົກມັນຂໍແຫຼະຄິດວ່າຢູ່ປົກມັນຂໍແຫຼະຄິດວ່າ